ဒီကြာဖောက်တွေ့တဲ့ခြင်းနဲ့လေးမြေလို့ပါတော့ဆိုတော့ဟိုလိုကေးရှင်းနဲ့တင်အားလာရအနေထိုင်အများကြီးထားရအတွက်တွေ့တဲ့ဒီတေချာပေါ့ကြီးအစဉ်ပြေလိမ့်မယ်ပေါ့နော်ဒီဟာကြည့်ပြီးတော့အရင်ဝန်တာမယ်အဲဟိုဘယ်လိုပြောမလဲကြည့်ရတဲ့ခင်ဗျာဒီ အာပိသားလေးမျိုးပေါ့နော်ကျွန်တော်အဓိကကတော့အာပိဖို့လဲကျွန်တော်အောက်ဆိုချင်တာပါအဲကျွန်တော်ရဲ့ဒီဟိုစကန်အာဘန်ပေါ့နော်အဲဟိုဟာတချမ်းကွေပြီးရင်တူတူရမြောက်ခွေရတာလုံးဝဒီဘက်ဟိုကာလာဘော်ဗီဒီယိုချင်းနေဆိုတော့ဟုတ်အဲ့အတွက်လဲအာပိကြပါအောင်လို့အာပိကြဖို့ပဲကျွန်တော်တင်ပါတယ်လဲတောင်းဆိုပါတယ်ခင်ဗျာအောင်ချစ်ကတော့တကယ်ညီကိုရင်းတမချစ်ရတဲ့ညီလေးပါချစ်ရညီလေးတခုသူကအခုချိန
ီးတွေကိုလည်းယူသေးတယ်ပြီးတော့သူကာရင်ကြီးကြီးလေးလည်းရှိတဲ့ခါကျတော့ဟိုသူဆိုနေတာလည်းကိုယ်မြင်နေရတဲ့ခါကျတော့လေအဲ့တော့တခြင်းကလည်းဟိုမောင်တို့ချယ်ရီမြေဆိုတော့အဲ့ဒါဟိုအုံတွဲလေးပြန်ဆိုခြင်းတယ်မမဆိုပေးပါလားဆိုပြီးတော့ပထမတော့ဘလို့လည်းမသိဘူးဆိုထားတာရှိတယ်ချင်တယ်အဲ့ဒါကိုသူဂျူဝက်ပုံစံမျိုးလေးလုပ်ခြင်းလို့ဆိုတော့အဲ့ဒါနဲ့စောစလိုက်ပြီးတော့သူတီးဆိုပေးတာပါအဲ့တပုတ်ထဲပါခုနအပေါ်မှာလည်းပြောခဲ့သလိုပါပဲအခုတူတူတူတော့ဘာမှထပ်ပြောစရာမရှိပါဘူးသူဒီအချိန်မှာဒီလိုမျိုးသူရရဲ့တင်းတင်းသူလောက်တယ်ဆိုတဲ့တတ်တီကိုလည်းကျွန်တော်တော်တော်ချီးကျူးပါတယ်လေးလေးလေးစားပါတယ်ဟောတော့အများကြီးတည်းမျှော်လင့်နေဒီခွေရွက်လေးဟိုသူ့ရဲ့ဆိုတဲ့ဟန်လေးကလည်းသူ့ဟန်နဲ့သူရှိတာဖြစ်တဲ့အတွက်ဟိုထူးခြားရတာတခုတော့ဟိုကြားရမှာပါနားစင်ကြည့်ပါလို့ပဲကျွန်တော်ပြောချင်ပါတယ်အားလုံးကသူ့ရဲ့စိတ်နှလုံးသားမှုတွေကြောင့်ချစ်ပြီးသားဖြစ်ပေမဲ့ဒီစီးဝေးမှာကြတော့သူ့ရဲ့ပညာလေးနဲ့ကျေးလေးတွေကိုအဲ DVD ရောပေါ့နော်ကိုတော့မောင်လို့ကိုကြီးကအားလုံးကောင်းမွန်စပါအောင်ပြင်ဆင်ထားတဲ့ကြောင့်မို့လို့ဒီခွေလေးက perfect ဖြစ်နေမယ်လို့ဒီစပါတယ်ဒီလူပညာတိုင်းမဲ့လူအားလုံးကတော့သူအရင်ချစ်ကြပါတယ်အချစ်လိုပဲလည်းခေါ်ကြပါတယ်အဲ့တော့တိတ်တက်တည်းကလည်းအချစ်လိုခေါ်ပြီးတော့ချစ်လာတဲ့ဖြစ်လာမယ်လို့မျှော်လင့်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီကူသူအရန်ကောင်းအောင်တရားများကနှုတ်ကြွစားထားလို့ဖြစ်ပါတယ်။သူဆိုတာလည်းကောင်းပါတယ်။တချင်းတွေကတော့အထူးပြောစရာမရှိလို့အောင်ရင်းနှောင်းကတချင်းတွေအရန်ကောင်းတဲ့တချင်းတွေပါ။ဆိုရတဲ့ခက်ခဲတွေကိုအကောင်းဆုံးဆိုထားပြီးတော့ DVD မှာလည်းပေါ့နော်ဟိုဟာပေါ့ရိုက်ကူးရေးမှာလည်းတေချာအကောင်းဆုံးဖြစ်အောင်လုပ်ထားတဲ့အတွက်ကြောင့်မို့လို့အရန်ကောင်းသားမယ်။အရန်ကောင်းပြီးတော့လူတွေကသူ့ကိုချစ်သွားပြီးအချစ်လို့လူတွေကခွန်နိုင်ကြပါစေလို့လူတွေကပရိသတ်တွေရပါပေါ့နော်။သူ့ကိုအချစ်လို့ခွန်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်။ခွေတခွေရဲ့ကုန်ကြချိတ်ကအရန်ကိုများတယ်။ဒီ audio တော့မှတော်တော်များနေပြီကုန်ကြစိတ်ကအခုကသူက music video အထိပါထွက်တာဆိုတော့သူ့ရဲ့ကုန်ကြစိတ်တွေကအရင်များမယ်ဆိုတော့ခံမမိရပါတော့။အဲပြီးတော့ဒီခွေကလည်းသူကအရင်တည်းကလုတ်ခဲ့တာဆိုတော့အခုချိန်ထုတ်လိုက်တာသူ့အတွက်အကောင်းအချိန်ကောင်းလို့ပဲထင်ပါတယ်။ဘာကြောင့်လဲဆိုတော့အခွေတွေအများကြီးမထွက်တဲ့အချိန်ကာလလေးတူမှာသူ့ခွေလေးထွက်တဲ့အတွက်အမှတ်တရလေးလည်းဖြစ်မှာပါတော့။ဒီလိုအချိန်ကာလလေးမှာသူစူးစမ်းရတဲ့အဲရလက်လေးကအရင်ကောင်းပါစေလို့ကြည့်ရတော့ဒီနေ့လေးမှာ line နဲ့သူ့အတွက်စတောင်းပေးပြပါတယ်ဟုတ်။ဟုတ်ကဲ့ပါအာ29ရက်နေ့ဖြစ်မှာမြင်ခင်ဗျာကိုဘူဆန်းတို့ရဲ့ဒီပိုပို music production ထွက်ပါမယ်တိုင်းနဲ့ပြည်နယ်တကူလို့အကုန်လုံးပေါ့နော်ထွက်ရှိပါမယ်ဟိုပါပိုပို music production page ကိုပေါ့နော်တွားပြီးတော့ဒါမှမဟုတ်ဖုန်းနံပါတ်တွေကျွန်တော်အခါအကုန်လုံးတင်နေပေးထားပါမယ်အဲ့မှာတွားရပြီးတော့ပေါ့နော်ဟိုခွေမှာယူနိုင်ပါတယ် delivery ပေါ့နော် home delivery လည်းရှိပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့နော်ကျေးဇူးပါတော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအခုလို့ကျွန်တော်တို့အဖွေးတက်ကိုပေါ့နော်ကျွန်တော်နဲ့မိတ်ဆက်ပေးရ MC ကိုလည်းအများကြီးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးများပါ